တော်ရဲ့ book reading program ကနေကြိုဆိုပါတယ်ကျွန်တော်တို့အခုလောလောဆောင်ရခြင်းရဲ့ရွေးချက်ကတော့အခုတော့ကာလမှာဒီနေ့လူတွေတော်တော်များများလည်းအိမ်မှာပဲနေရတာဖြစ်တဲ့ကြောင့်မို့ online တွေကိုတုံးတဲ့အခါမှာအကျိုးရှိရှိနဲ့အသုံးပြုစီခြင်းလို့ဖြစ်ပါတယ်အတော့ကျွန်တော်တို့စာအုပ်တွေကိုဖတ်တဲ့အခါမှာကျွန်တော်တို့တည်ပညာတွေလည်းပိုပြီးတိုးပွားလာသလိုအထူးသဖြင့်ဝိညာဉ်ရေးစာအုပ်စာပေတွေကိုဖတ်တဲ့အခါမှာဘုရားသခင်ရဲ့အလေးလားတွေကိုပိုပြီးနားလေတဘောပေါက်လာတယ်ဆိုတဲ့အရာကိုမြင်ရတာဖြစ်ပါတယ်အဲ့တော့ချို့တော်သူတွေကတော့စာအုပ်ဖတ်တဲ့အရာဝါသနာပါတဲ့လူတွေရှိသလိုဖတ်တဲ့အဟာကိုနားထောင်ရတဲ့အပိုင်းမှာလည်းအာသနတဲ့သူတွေရှိကြတာဖြစ်ပါတယ်အဲ့တော့ကျွန်မဒီနေ့မှာဘုရားခင်ဒီနေ့ဗိတ်တိတ်ပြီးအသုံးပြုထားတဲ့ဆက်စပ်မှရည်ထားတဲ့စာအုပ်စာပေတွေကနေတကယ်ပဲကျွန်မကိုယ်တိုင်လည်းကောင်းချီးရပြီးမှကျွန်တို့တို့လည်းကောင်းချီးဖြစ်စေမဲ့အခန်းလေးကိုရည်ရွယ်ပြီးမှဖတ်ပြသွားမှာဖြစ်ပါတယ်ကျွန်မတော့တအုပ်လုံးကိုတော့ဖတ်သွားမှာမဟုတ်ပါဘူးဒီရာထဲကနေကျွန်မကိုယ်တိုင်ကောင်းချီးရပြီးကျွန်တို့တို့အတွက်ကောင်းကြီးဖြစ်စေမဲ့အခန်းလေးကိုကြည်ရွေပြီးမှဖတ်တော်မှာဖြစ်ပါတယ်အဲ့တော့ဒီစာအုပ်တွေကိုအကယ်လို့တအုပ်လုံးကိုဖတ်ပြီးမှခွန်အားယူခြင်းနဲ့ဆိုရင်အသင်းတော်တွေမှာဆက်တွေ့ပြီးမှဝေယူလို့ရတာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ဒီနေ့အစအုပ်မှာဒီနေ့ဘုရားခင်ဗိတ်တဲ့အသုံးပြုထားတဲ့ဆရာကြီးစော်လင်းအောင်ရေးထားတဲ့ကြောက်ရွံ့ခြင်းမှလွတ်မြောက်ခြင်းဆိုတဲ့စာအုပ်ထဲကနေသခန်းကိုဖတ်ပြသွားမှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ကြည့်ရအောင်ဆရာစော်လေးအောင်ရေးထားတဲ့အခန်းရဲ့အစမှာဘာပြောထားလဲဆိုရင်မလုတ်ကြည့်တဲ့ပဲမလုတ်နိုင်ဘူးဆိုတဲ့အသွေးကတင့်ကိုကြောက်ရွံ့ခြင်းအောက်ကိုပြပြောင်းကိုကြားရောက်စေတယ်ဆိုတဲ့ဟောက်ကိုပြောထားတာဖြစ်ပါတယ်အဲ့တော့ဒီခန်းရဲ့အစအကောင်းစင်ကဘာလဲဆိုရင်ကြောက်တဲ့အရာပဲကြုံရမယ်ဆိုတဲ့အရာဖြစ်ပါတယ်အဲ့တော့ကျမတို့ဒီကဒီကောင်းစင်ရဲ့အောက်မှာဖတ်သွားမှာဖြစ်ပါတယ်ငါကြောက်တော့အမှုဒီငါနိုင်ရောက်လာပြီငါအလွန်ကြောက်တော့ပေးဒီငါကိုတွေးမိပြီလို့ယောဘခန်းကြီး3အငယ်25ထဲမှာပြောထားတာဖြစ်ပါတယ်အဲ့တော့ကြောက်တတ်တာဟာအရက်အမောင်းလက်မောင်းတွေနဲ့မဆိုင်အပြင်ပိုင်းမှာအာကောင်းမန်းတောင်တွေဖြစ်လင့်ကစားကြောက်ရွံ့ခြင်းကိုမတွန်းလာနိုင်တဲ့သူတွေဒုနဲ့ဒေပါပဲဘယင်ကြီးရှောလူကိုပဲကြီးသူရဲ့အရမောင်းကတိုင်းပြည်တစ်ခုလုံးမှာရှိတဲ့လူတွေထက်အခုံးထက်မှာကောင်းတလုံးပုံမြင့်တဲ့သူဖြစ်တယ်တို့တော့လေကြောက်တဲ့စိတ်ကိုတော့မလွန်ဆန်နိုင်ဘူးဆိုတဲ့အရာကိုမြင်ရတာဖြစ်တယ်။အဲတော့ကြောက်ရမှာလုံရမှာကြောက်တဲ့စိတ်ဆိုရဲခေါင်းစဉ်ရအောင်မှာဗာပြောထားလို့ဆိုရင်ရှောလို့မှာဖဏမအုပ်ဆုံးတွေ့ရတဲ့ကြောက်ရွံ့ခြင်းကအစ်ထရီလာလူမျိုးတွေကိုမူးဆောင်းနိုင်မှာစိုးရင်ခြင်းပဲဖြစ်တယ်။ဗာကြောက်လို့ဆိုတော့အစ်ထရီလာအမျိုးထဲမှာအငယ်ဆုံးဘီယမိန်လူမျိုးထဲမှာတော့သူ့ဆွေမျိုးကခေါင်းဆောင်လုပ်ဘူးတာမရှိရဲ့အတွက်ကြောင့်ဖြစ်တယ်။ဖះကသူ့ကိုယုံကြည်စိတ်ချစွာခွဲခန့်ထားပေမဲ့သူကအောင်မြင်စွာလုံနိုင်မယ်လို့လုံးဝကိုမမြင်ခဲ့ဘူး။ဒါကြောင့်လေရှင်မွေလာကလူရိရှေ့မှာခေါ်ထုတ်ဖို့လုပ်တဲ့အချိန်မှာလေရီကြားမှာတွားပုံးနေတာကိုတွေ့ရတယ်။သူ့ကိုသူယုံကြည်မှုလုံးဝကိုမရှိဘူး။ကြောက်ရွံ့ခြင်းရဲ့လွမ်းမောမှုကိုခံနေရတယ်။လူရိဟာမလုံကြည်ရတဲ့ပဲမဖြစ်နိုင်ဘူးဆိုပြီးအရင်ဆုံးဖြတ်ကြတာလွန်လွန်းတယ်။လုံကြည်လိုက်ပါဦး။တကယ်လှုပ်ကြည့်လို့မှရှုံးနေသွားရင်တောင်တင်ဘူးကမှအကျိုးအမြတ်တော့ကြံမှတည်ချတယ်မဟုတ်လားမလှုပ်ဘူးပဲမဖြစ်နိုင်ဘူးလို့ပြောတာနဲ့လှုပ်ပြီးတော့မဖြစ်နိုင်မှန်းသိတဲ့သူကြုံကတိတ်กว่าပါတယ်ကျွန်တော်လည်းအမှုတော်ဆောင်ခါစားမှဖခင်ကမြေကြီးဆွနိုင်အောင်အဝင်ကလေးတရားကိုပြက်ပြက်တရားဟောဖို့ခေါ်တယ်ဖခင်ရဲ့အဝင်ကလေးဟောဖို့ကျွန်တော်အချိန်မရွေးနေရမရွေးဟောဖို့အမြဲတကြွပေမဲ့တဲ့အုပ်စီကတော့လုံးဝကိုမလုတ်ချင်ခဲ့ဘူးမလုတ်နိုင်ဘူးလို့ထင်ခဲ့တယ်ဒါကြောင့်ဖခင်ကိုပြောတယ်ကျွန်တော်တဲ့အုပ်တော့မလုတ်နိုင်မယ်မထင်ဘူးတာဝန်တိတ်ကြီးလွန်းနေကျွန်တော်လိုလူမျိုးကစီမံခန့်ခွဲတာတွေလူတွေကိုအောက်ချုပ်တာတွေလုတ်နိုင်မလို့မမြင်ခဲ့ဘူး2000ခုနှစ်ခုနှစ်မှာတောင်ကြီးအေးဒါယာမှာတင်းတော်စားဖို့ဖြစ်လာတယ်ဒါနဲ့ဖခင်ကပြောတယ်ဖြစ်နိုင်ရင်တဲ့အုပ်မလုတ်ပြရစီနဲ့ကျွန်တော်တခြားဘာမစို့လုပ်မယ်လို့အချိန်ချင်းဆူတောင်းတယ်ဖခင်ကပြောတယ်တင်ကတင့်ကိုတင်မဲ့ယုံကြည်ရလားငါ့ကိုယုံကြည်မလားလို့မေးတယ်တဘွားလုံးတင့်အစွမ်းစားလေးနဲ့လုံနိုင်တာပဲလုပ်သွားမယ်လို့ဆုံးဖြတ်ထားတာလားတင့်ရဲ့အရေးချင်းတင့်ရဲ့အရေးအတွေးအသားတွေထက်ငါ့စကားကိုနားထောင်ပါဖြစ်နိုင်တာမဖြစ်နိုင်တာမင်းဆုံးဖြတ်ရမှာမဟုတ်ဘူးငါဆုံးဖြတ်ရမှာလို့ပြောတယ်မလုတ်ကြည့်တဲ့ပဲမဖြစ်နိုင်ဘူးဆိုတဲ့အတွေးကကြောက်ရွံ့ခြင်းအောက်ကိုကျွန်တော်ကိုရောက်စေခဲ့တယ်အခုတော့တင်းအုပ်စရာလှုပ်လာတာကိုနှစ်ပြည့်ယုံဒီမကမျိုးစတဲ့တင်းအုပ်တွေကိုတော့ကျွန်တော်ဥဆောင်လမ်းပြနေပြီဖြစ်တယ်ကျွန်တော်တင်းအုပ်လုပ်ခဲ့တဲ့အခါမှာပဲတင်းအုပ်လုပ်နေတဲ့သူတွေကိုကူညီနိုင်ဖို့အတွေ့အကြုံတွေ
ကောင်းကောင်းရလာတယ်ကျွန်တော်မမဖူးတာတော့မဟုတ်ဘူးအများကြီးမခဲ့ဖူးတယ်အဲ့ဒီအမားတွေကိုလမ်းမဲ့မျိုးဆက်တွေအတွက်အကောင်းဆုံးသင်ခန်းစာဖြစ်ခဲ့တယ်ဆိုတာကျွန်တော်အောက်မှာရှိတဲ့တင်းဟုတ်တွေရဲ့အောင်မြင်မှုတွေကိုကြည့်ရင်သိလာတယ်ကြောက်ရွံ့မှုကြောင့်လှုပ်တင်တာမလှုပ်တင်တာကိုမပိုင်းခြားနိုင်တော့ဘူးကြောက်ရွံ့ခြင်းတစ်ခုကိုနေရာပေးမိရင်အခြားကြောက်ရွံ့မှုတွေကိုလည်းတကားဖွင့်ပေးလိုက်သလိုမျိုးပဲဆိုတာကျွန်တော်အချင်းချင်းပြောချင်တယ်ရှောလို့ဟာသူမလှုပ်နိုင်မှာကိုကြောက်ရွံ့ခဲ့တယ်ဒီနေ့ရှုံးနေမှာကြောက်တဲ့စိတ်ဝင်ရောက်လာတယ်ဖိလစ်တီလူတွေနဲ့စစ်တိုက်ဖို့ချိန်ချက်တဲ့အချိန်ရောက်လာတဲ့အချိန်မှာလူတွေအားလုံးအဆင်ပြေဖြစ်နေပြီစစ်ပွဲကတော့စတော့မယ်ချိန်ထားတဲ့ရှမွေလကလည်းရောက်မလာဘူးလူတွေကတုံလို့လျက်သူ့နောက်မှာရှိနေကြတယ်အချိန်ကတော်တော်လေးကိုကျော်လာပြီလူတွေလည်းပြေးတဲ့လူတွေကပြေးလို့အချိန်တွေကအစိုးဖက်ကိုဥတီနေပြီဒါနဲ့ရစ်မပူစော်ပဲစစ်တိုက်ရမလားသူ့စိတ်တွေရောက်ရက်ခက်ကုန်ပြီဘေးနားကလူတွေချားလူတွေနဲ့သူ့အထက်ကကြောက်ရွံ့စိတ်ကအရာရာကိုအမှန်မမြင်နိုင်တော့ဘူးတင်ကြောက်နေရင်ဘာကောင်မှအမှန်အတိုင်းမြင်နိုင်ဆုံးဖြတ်နိုင်မှာမဟုတ်ဘူးဆိုတာသိစေချင်တယ်နောက်ဆုံး तू လုံရမယ့်အလုံးမဟုတ်တဲ့ရစ်ပူစောခြင်းအမှုကို तू လုံနိုင်လုံလိုက်တယ်တကယ်တော့မလုံတင်ဘူးဆိုတာသိပေမဲ့ကြောက်တဲ့စိတ်ရဲ့တွန်းအားပေးခြင်းကြောင့်ကြီးမားတဲ့အပြစ်ထဲကိုကြာရောက်စေတယ်ကြောက်ရွံ့ခြင်းကလုံတင်တာလုံဖို့တွန်းဆွစေပြီးမလုံတင်တာလုံဖို့တွန်းအားပေးတယ်ဖယားရဲ့တင်းစကားကပါလေသူဒါအဲ့ဒီအလုပ်ကိုမလုပ်ခဲ့ဘူးဆိုရင်တားစင်မြေဆက်အာနာတို့ကိုဖယားကအံ့နေမှာဖြစ်တယ်အခုတော့အဲ့ဒီအခွင့်အရေးနဲ့လွဲသွားပြီကြောက်ရွံ့ခြင်းရဲ့စိတ်ခိုင်းမှုအတိုင်းလုပ်ရင်တော့တင်းဟာဖယားပေးမဲ့အခွင့်အရေးတော်တော်များများနဲ့ဝေးပြီးတာမှန်ဒီနေ့လူတွေဖယားနဲ့ချူးမြောက်ခြင်းကောင်းကြီးတွေရတင်ပါရနဲ့မရကြတာဟာကြောက်ရွံ့စိတ်ရဲ့တွန်းအားပေးမှုကြောက်ထဲကြောက်ပြီးလုတ်တင်တာမလုတ်တင်တာတွေကိုမပိုင်းခြားတတ်တော့ပဲဖြစ်နေကြလို့ဖြစ်တယ်။ကြောက်ရွံ့စိတ်နဲ့ဘာကုံမှဆုံးမြတ်ချက်မချပါနဲ့။အဲ့တော့လူကြောက်တဲ့စိတ်ခန်းတရားခန်းကြီး25ငွေ24ရဲ့ခေါင်းစဉ်အောင်မှာပြန်ပြီးကျွန်တော်တို့ဖတ်သွားမယ်။နောက်ရှောလူရဲ့ကြောက်စိတ်ကလူတွေကိုကြောက်တတ်တာဖြစ်တယ်။လူရည်လို့ဖြစ်လာရင်ပောက်ဝင်းကျင်ဆိုတာနဲ့အမြင်ထိတွေ့နေရတာပဲမဟုတ်လား။ကောင်းဆောင်လေးဆိုပို့ဆိုတာပေါ့နေစဉ်လူတွေနဲ့ထိတွေ့ဆက်ဆံတဲ့အခါမှာအကောင်းပြောတဲ့အခါရှိတယ်လို့မကောင်းပြောကြတာလည်းရှိတတ်ပါတယ်ဒါကြောင့်လေချီးမွမ်း9ရက်ကဲ့ရဲ့9ရက်ရေလို့ဆိုရိုးစကားပို့လာတာပဲလေရှောလူလေးကြီးကောင်းဆောင်ကြီးတာဖြစ်တာသူ့ပေးမှာသူ့နောက်လိုက်နေတဲ့သူတွေကသူ့ကိုထင်သေးလားမသူ့နောက်မလိုက်မှာမလိုက်တော့မှာမကောင်းပြောမှာကြောက်တဲ့စိတ်ကမတိမတာခိုအောင်နေရယူလာပါတယ်ဒါနဲ့ဖခင်ရဲ့အမိန်တော်အတိုင်းအမလလူတွေကိုရှင်းရှင်းဖြည့်ဆည်းဖို့ဖခင်ကမှာပဲစစ်ပွဲအောင်မြင်ပြီးတဲ့အခါမှာလူတွေကြောင့်သူ့စိတ်နှလုံးဟာဖခင်စကားနားထောင်ဖို့တဲ့လူကြောက်တဲ့စိတ်ကအနံ့ယူသွားတယ်။လူတွေကတိတ်ဆန်နေတဲ့ဖခင်ကိုပူဇော်လဲရတာပဲလို့ဆိုပြီးမှသူ့ကိုအနံ့အထက်သွေးဆောင်ကြတယ်။သူနားမထောင်ချင်ပေမဲ့လူတွေသူ့နောက်မလိုက်တော့မှသူ့ကိုမကောင်းမြင်မှကြောက်ရွံ့တဲ့စိတ်ကြောင့်နောက်ဆုံးမှဖခင်စကားထက်လူစကားကိုနားထောင်ဖို့ဖြစ်စေခဲ့တယ်။ဖယားစကားထက်လူစကားကိုနားထောင်ဖို့ဖြစ်စေခဲ့တယ်။ဒါကြောင့်လေဖယားကသူ့ကိုအခွင့်အရေးတွေအကြိမ်ကြိမ်ပေးခဲ့ပေမဲ့သူကကြောက်ရွံ့ခြင်းကိုမလွန်ဆန်နိုင်ခဲ့ဘူးဖြစ်တယ်။နောက်ဆုံးရှမွေလာကဖယားစကားပြန်ပြောပြီးတာတော့သူကရှမွေလာကိုထွက်မသွားပဲလူတွေရှေ့မှာမူပြတ်နေဖို့ပဲတောင်းဆိုတယ်။ဖယားရှေ့မှာတုံးမရတာတောင်မှလူရှေ့မှာပုံစံမပြတ်လေးဆက်ရှိနေခြင်းသေးတယ်။ဘလောက်များဆိုးလိုက်တယ်အချို့တော်သူတွေကလူတွေဝေဖန်မှာမကောင်းပြောမှာလွန်စွာကြောက်ကြတယ်အချို့ကလူတွေရဲ့ပြစ်ပြိမ်မှုတွေကိုရင်မဆိုင်ခြင်းကြဘူးဒါကြောင့်ပဲလူတွေကိုကြောက်တဲ့စိတ်ကဘဝမှာအဆိုးဘက်ကိုဥတီစေတဲ့လှုပ်ရက်ကိုလှုပ်ဖို့ဖြစ်လာစေတယ်ကျွန်တော်လည်းလူတွေကလူတယောက်ပဲဆိုတော့လူတွေနဲ့နေစံရင်ဆိုင်ရတဲ့အခါလူတွေရဲ့ဝေဖန်မှုတွေပြစ်ပြိမ်မှုတွေကိုရင်ဆိုင်ဖို့မလိုချင်ခဲ့ပါဘူးဒါပေမဲ့ဖယားတခင်နောက်လိုက်တဲ့အခါမှာဖယားထက်ဘေးအရာကမှပို့လို့မရဘူးဆိုတာသိလာတယ်။ကျွန်တော်အမှုတော်ဆောင်ဖို့ဘေးသူကမှသဘောမတူကြဘူး။ကျွန်တော်ပါဝင်တဲ့အရင်တင်းတော်ကဆိုရင်လူတိုင်းကျွန်တော်ကိုယူသွားပြီလို့တော့ဝေဖန်ကြတယ်။ဘေးသူကမှလက်ခုပ်တီးအားပေးတာမရှိခဲ့ဘူး။လမ်းလွဲသွားပြီလို့လူတိုင်းကတီးတို့ပြောတာတမျိုးတရားဟောချက်တွေနဲ့ပြောတာတဖုံးအမြင်ကြုံရတယ်။
အဲ့ဒီအချိန်မှာကျွန်တော်ကစီဂျိုတက်လေးပဲရှိသေးတယ်။အွေနဲ့မလိုက်အောင်လူတွေရဲ့ပြပေးခြင်းကိုခံခဲ့ရတယ်။နောက်ဆုံးအတင်းတော်ကနေတရေဝင်ထုတ်ပေးလိုက်ပြီလို့ကြင်ညာခြင်းကိုကြုံရတယ်။အကေတကယ်လို့မကြုံချင်ခဲ့တာတွေအားလုံးကိုကြုံခဲ့ရတယ်လို့ဝန်ခံခြင်းချင်းတယ်။ကိုဖတ်မှာမတွေ့ကောမှမရှိတော့တယ်လို့ပဲ။ကိုဟာကိုလေးပြန်မေးတယ်။ငါမများမားပြီလားဆိုပြီးအခြေအနေတွေစိုးရွားနေပေမဲ့ကျွန်တော်ဆုံးဖြတ်တယ်လူရီထက်ဖះစကားကိုပဲနားထောင်မယ်လို့တတော်တော့ခက်ပါတယ်ဒါပေမဲ့ကျွန်တော်ရွေးချယ်မှုမှန်ခဲ့တယ်ဆိုတာစင်နစ်ကြော်ကြပြီးတော့မှလူတိုင်းကမြင်လာတယ်လူတွေရဲ့ပြစ်ပေးခြင်းခံရတဲ့အချိန်မှာလူတွေရှေ့မှာရှုံးနေသွားသလိုဖြစ်ပေမဲ့နေစဉ်ဖះရဲ့အားပေးခြင်းအသူရှိခြင်းကိုအထူးခံစားခဲ့ရတယ်အဲ့ဒီအရာကအရာရာကိုဖျက်ကျော်နိုင်ဖို့လုံလောက်တဲ့ခွန်အားဖြစ်စေခဲ့တယ်ဖះအထူးရှိခြင်းကိုတဘောပေါက်ချင်းကကြောက်ရွံ့ခြင်းကိုအောင်မြင်တဲ့လက်နက်တစ်ခုပဲဆိုတာကြားလေတဘောပေါက်လေပဲလူတွေပြစ်ပေးခြင်းခံရတဲ့အချိန်မှာငါဖက်မှာဖျားပါရင်အရာရာကိုရင်ဆိုင်ရေးတယ်ဆိုတဲ့သင်ခန်းစာကိုတင်ယူမိလိုက်တယ်အဲ့ဒီအတွေ့အကြုံကြောင့်ကျွန်တော်မရှုံးခဲ့ပါဘူးကျွန်တော်ကောင်းကောင်းအမြတ်ရလိုက်တယ်မိတ်ဆွေလူတွေတင့်ကိုဘလို့ပြောမလဲဆိုတဲ့အတွေ့အထဲမှာကြောက်လန့်ပြီးတော့မျောမနေနဲ့သူတို့ကသူတို့အလုပ်သူတို့အလုပ်မှာပဲသင်လုပ်ရင်လဲပြောမယ်မလုပ်ရင်လဲပြောမယ်ဘေတော်မှအလုပ်အပြောကလွတ်မှာမဟုတ်ဘူးအဲ့တော့ကျမတို့ယမီကောင်းစင်တစ်ခုကြောက်တဲ့စိတ်ကလွန်မိုးလာရင်အရာရာကအရာရာဟာကြောက်စရာဖြစ်လာတယ်ဆိုတော့ကောင်းစင်အောက်မှာစပီးဖတ်တော်မှာဖြစ်တယ်အရာရာတိုင်းကတော့ကြောက်စရာမဟုတ်ပေမဲ့ကြောက်တဲ့စိတ်ကအချိန်ရလာတဲ့အခါမှာဘာမှဆိုကြောက်ဖို့အတွက်ဝင်မလဲတော့ဘူးအခုလဲရှော့လို့ကြည့်တနေ့နှစ်ကြိမ်ရက်ပေါင်း၄၀တိုင်တိုင်လာရောက်စိန်ခေါ်တဲ့ဂေါ်လျက်ကိုယဉ်ဆိုင်ဖို့ကြောက်နေမိပြန်တယ်မဟုတ်လားသူတင်မဟုတ်ဘူးသူလောက်အောင်မှရှိရငယ်တာအားလုံးလဲစစ်မှုတာထမ်းနေသူကြီးတွေစစ်သူကြီးတွေဖြစ်ရာထုအရာသတ်မှတ်ပေမဲ့ဒီလူဘလူကြီးကိုကြောက်လို့ဘယ်သူမှရေမဆိုင်ရေးကြဖို့မဟုတ်လားတကယ်တော့ဒီလူဘလူကြီးကဂေးတစ်လုံးနဲ့ပြစ်ရင်တောင်ပြိုလေးတွားမယ်ဆိုတာသူတို့မသိခဲ့ကြဘူးတနိုင်ငံလုံးကြောက်နေတဲ့ကောလျာကိုဒါဝိတ်တတိလေးရဂေးသလုံးနဲ့အလေးထိုးလိုက်တော့မှဒီပြဿနာဟာဘာမှမဟုတ်မှန်းကြောက်ရွံ့လွန်လို့တာအမှန်မမြင်နိုင်ခဲ့ကြတာဖြစ်တယ်ဆိုတာကိုသိလာကြတယ်အဲ့တော့ဒါဝိတ်ရဲ့အားသာချက်ကကြောက်စိတ်အောက်မှာရှိမနေခြင်းဖြစ်တယ်ဘာကြောင့်ကြောက်ရွံ့ခြင်းကသူ့ကိုမလွန်မိုးနိုင်တာလဲနေ့စဉ်ပြည်ဆိုင်ရတဲ့အရာတွေကိရီချင်းအပြည့်နဲ့ဘုရားကိုကိုးစားပြီးရင်ဆိုင်ခဲ့တယ်အဲ့ဒါဟာသူ့ဘဝအနာဂတ်အတွက်သိက္ခာပုဒ်တန်နဲ့အတွေ့အကြုံဖြစ်စေခဲ့တယ်။ပြဿနာကိုကြီးကြီးမားမားမဟုတ်ပါဘူး။နေ့စဉ်ကြောက်ရွံ့စရာကောင်းတဲ့အမှုတွေကိုဘုရားသခင်ရဲ့နာမမောင်းထုတ်ပြစ်နိုင်တဲ့အစွမ်းရှိတယ်မဟုတ်လား။ဒါကြောင့်ဗျာဒိတ်7 17ထဲမှာဒီလိုပြောထားတဲ့ယေရှုရဲ့သွေးတော်နဲ့မိမိတို့တည်တည်ခံချက်နှုတ်ကပတ်တော်ကဒါကျွန်တော်တို့ကိုအောင်မြင်စေတယ်တဲ့။နေ့စဉ်တင်ရင်ဆိုင်နေရတဲ့အရာအလုံးကိုကြောက်ရွံ့ခြင်းမရှိပဲဖခါကိုယုံကြည်လက်ရင်ဆိုင်ခြင်းနဲ့တည်တည်ခံခြင်းတွေကကြောက်ရွံ့ခြင်းတွေကိုအောင်မြင်စေတယ်လို့အနာဂတ်မှာလည်းလူတိုင်းကြောက်နေတဲ့အရာကိုအလေးထိုးအနိုင်ယူသူဖြစ်လာစေမယ်ကြောက်နေတဲ့သူအတွက်ဂေါလျဟာအလွန်ကြီးမားပေမဲ့ကြောက်ရွံ့ခြင်းအောက်မှာမရှိရဒါဝိတ်အတွက်တော့အတိတ်မှာသူအောင်မြင်ခဲ့တဲ့ဖရိတ်ဆန်တကောင်လိုပဲဖြစ်တယ်အဲ့တော့ကြောက်ရွံ့ခြင်းကသင်ရဲ့အမြင်တွေကိုလည်းမောက်မာစေတယ်ပြဒနာကိုအကြီးကြီးလို့မြင်စေပြီးဖျားကိုတတိလေးပဲလို့မြင်ရစေတာဟာကြောက်ရွံ့တဲ့စိတ်ရဲ့လှုပ်ဆောင်တဲ့သစိတ်တစ်ပိုင်းပဲအဲ့တော့ကြောက်ရွံ့ခြင်းကိုအောင်မြင်တဲ့လူကတော့ပေပြဒနာကိုမစိုးတတိလေးပဲမြင်ပြီးတော့ဖျားကိုတော့အကြီးမြတ်ဆုံးလို့မြင်နေတုံးပဲအဲ့တော့တာဝိတ်နဲ့ရှောလို့အပေါင်းမာတို့ရဲ့အမြင်ကကြည့်တဲ့အကြောင်းအရာတူပေမဲ့မြင်တာချင်းမတူကြဘူးဆိုတဲ့အရာကိုမြင်တွေ့ရတာဖြစ်တယ်နောက်ထပ်ကောင်းစင်အနာကပ်ကိုကြောက်တဲ့စိတ်ဆိုတဲ့ကောင်းစင်ရအောင်မှဖတ်သွားမှဖြစ်တယ်အဲ့တော့ကြောက်လန့်နေတဲ့တိုင်းပြည်တစ်ခုလုံးကိုတောက်ခဲလေးသလုံးလေးနဲ့ကဲတင်လိုက်တဲ့ဒါဝိရဲ့အောင်ပွဲအတွက်လူတိုင်းပျော်နေပေမဲ့ရှောလူကတော့မပျော်နိုင်ဘူးကြောက်လန့်စိတ်ရှိတဲ့သူရဲ့အသက်တာဟာဘလောက်များတနာစရာကောင်းလဲကြီးမားတဲ့အောင်ပွဲရောက်လာတဲ့အချိန်မှာလဲသူကအားမတက်လာပဲကြောက်နေမြဲပဲကြောက်တဲ့အရာပြောင်းသွားပေမဲ့သူရဲ့ရာထူးသူရဲ့နေရာကိုလွှဲပြောင်းရမှာကြောက်တဲ့စိတ်ကပြန်လဲဖိစီးပြန်တယ်အဲ့တော့118:15ဘုရားခင်ပြုတဲ့အရာတွေပေါ်မှာဝမ်းမြောက်ခြင်းခံစားနေသလားကြောက်တဲ့စိတ်ကရန်တူလားမိတ်ဆွေလားဆိုတာကိုမခွဲခြားတတ်တော့ဘူး
သူကရဒါဝိတ်ကိုရံမြန်းရင်းလုံးဖတ်တယ်တချင်လုံးတက်ဖို့ချောင်းမြောင်းနေတကယ်လို့ကြောက်လို့ဖြစ်ပေါ်လာတဲ့စူးကျိုးတွေဖြစ်တယ်တကယ်လို့ဒါဝိတ်ကသူ့ကိုရှက်ခွေခြင်းထဲကကယ်တင်ပေးခဲ့သူတိုင်းပြည်တစ်ခုလုံးရဲ့ကယ်တင်ရှင်ဖြစ်တဲ့နောက်ပြီးဒါဝိတ်ကိုတော့ကောင်းကောင်းသုံးချတတ်မယ်ဆိုရင်တိုင်းပြည်ရဲ့သူ့အတွက်ဘလောက်တောင်အကျိုးရှိလိုက်မလဲအဲ့ဒါပေမဲ့အတူမခွဲချတတ်တော့ဘူးအချိန်ရတိုင်းဒါဝိတ်ကိုတက်ဖို့ပဲတွေးတော့နေတယ်23ချိန်တိုင်းတိုင်းဒါဝိတ်ကိုတက်ဖို့စူးစမ်းခဲ့ပြီဆိုတာကိုမြင်ရတာဖြစ်တယ်အဲ့တော့ရှောလို့ရဲ့ဘဝကိုကြည့်ရင်ဝန်းနေစရာတိတ်ကောင်းတယ်သူ့အနာဂတ်မှာဒါဝိတ်ကိုသူ့နေရာပေးလိုက်ရမှာကြောက်တဲ့စိတ်ကြောင့်အတိတ်ပဲမရှိရလောက်ရတဲ့ကိုလောက်ရင်းနဲ့အချိန်ကုန်သွားတယ်ကြောက်တဲ့စိတ်ဖိစီးမှုဟာအနာဂတ်တစ်ခုလုံးကိုအလဟဒဖြစ်အောင်ဖြုံးတီးလိုက်တယ်အချင်းတွေကိုအသိပေးရှိစွာသင်အသုံးပြုခြင်းနဲ့ဆိုရင်တော့သင်ဘဝရဲ့ကြောက်ရွံ့ခြင်းကနေနှုတ်ထလာဖို့လိုပါတယ်။အဲ့တော့နောက်ထပ်ကောင်းစဉ်ကြောက်ရွံ့ခြင်းနဲ့စပြီးကြောက်ရွံ့ခြင်းထဲကနေရုံမထွက်ပဲအဆုံးသက်သွားသူ။အဲ့ဒါ128အငယ်ငါးထဲမှာမြင်ရတဲ့အစကလေးကနေတာထွက်မကောင်းဘူးလို့ပြောရမလို့ဖြစ်တဲ့ရှောလူခမရ။ဘယင်သက်တမ်းတစ်လျှောက်လုံးဟိုကြောက်ဒီကြောက်နဲ့အမျိုးမျိုးလေပတ်ကြောက်နေလိုက်တာ။နောက်ဆုံးထပ်သက်တည်းလဲဆိုတော့ပလတိလူတွေစစ်ချီလာတာမြင်ပြန်တဲ့အခါမှာလဲသူရဲ့ကြောက်ရွံ့ခြင်းကအထုတ်ထိတ်ရောက်လို့ပေါ့နောက်ဆုံးသူစောက်ကြည့်ရမရဖြစ်နေပြီးဖျားစီရနေဘာမှတိကျတဲ့အတန်မကြားနိုင်တော့တဲ့အချိန်ရောက်လာတဲ့ကြောက်နေတဲ့လူတစ်ယောက်ကဖျားစီရအတန်ကြားရဘူးဆိုတာမဖြစ်နိုင်ဘူးဖြစ်တယ်မိတ်ဆွေအဲ့တော့တကယ်တော့သူရဲ့ကြောက်စိတ်ကဖျားစီရအတန်ကိုမကြားနိုင်အောင်စီတာထားတာဖြစ်တယ်ကြားရရင်တောင်မှသူပိုင်းခြားတတ်ဖို့အတိတ်ပဲနားလည်ဖို့မလွယ်ပါဘူးနောက်ဆုံးသူဘာလုပ်တယ်လဲသူကိုယ်ရအမိတ်နဲ့တုတ်တင်ပေးရှင်းထားတဲ့နဝင်တွေစီကိုကိုယ်ရပြန်လိုက်ရှာတဲ့ဘဝကိုရောက်သွားတယ်။ကို့အံဖက်ကိုပြန်စားတဲ့ဘဝဆိုတာကြောက်ရွံ့တဲ့သူတွေရဲ့လုံနေကြအလုပ်ပဲဖြစ်တယ်။အဲ့တော့ကိုစွန့်လွတ်ခဲ့တဲ့ဘဝဟောင်းအကျင့်ဟောင်းနဲ့ပုံစံဟောင်းတွေကိုတဖန်ကြော့မိတယ်။ဒီနေ့နောက်ပြန်လေးတဲ့ဘဝကိုလူတိုင်းမလိုချင်ပေမဲ့ကြောက်ရွံ့ခြင်းအောက်မှာအချင်းကျနေလူတွေကတော့သူတစ်ပါးကိုဆုံးမပြီးတော့ကိုယ်ရပြန်ရှုံးနေတဲ့သူမဖြစ်ရင်လေဖြစ်နေတယ်ဆိုတာရှော့လို့တက်တာအာပြီးတက်တယ်ပြနေတာဖြစ်တယ်အဲ့တော့နောက်ထပ်ကောင်းစဉ်ကြောက်စရာကောင်းတဲ့အဆုံးဆိုရဲကောင်းစဉ်အောက်မှာဒီနေ့ယောပကတော့ဒီလိုပြောဖူးတယ်ငါကြောက်တဲ့အမှုဟာငါစီရောက်လာပြီတဲ့ကြောက်နေလို့အဲ့ဒီအမှုကနေလွတ်တာတော့မဟုတ်ဘူးလူတွေမသိတဲ့ချက်ကအကိုကြောက်တဲ့အမှုကကိုလွတ်မြောက်ဖို့တဲ့ကိုစီတည်သွောလာဖို့ဖြစ်လာစေတယ်ဆိုရဲချက်ပဲဖြစ်တယ်ရှော့လို့တူရာထူကိုဒါဝိတ်ကိုလွှဲပေးရမှာကြောက်တဲ့ရှုံးမှာကြောက်တယ်သူ့နာမှာလူတွေမထောက်ခံတော့မှကြောက်တယ်ကြောက်တာတွေတမအများကြီးဟောကြောက်တာတွေကြောင့်သူ့ဖျားရှေ့မှာလဲဆုံးရှုံးခဲ့ရသလိုနောက်ဆုံးသူ့ဘဝမှာမဖြစ်ချင်ဆုံးအရာတွေပဲတန်းစီပြီးဝင်လာလိုက်တာအဆုံးထိပဲအဲ့တော့ကြောက်တဲ့သူကအဆုံးထိကြောက်စရာကောင်းတဲ့အရာတွေပဲတွေ့ကြုံခံစားရတယ်ဆိုတာအထူးပြောပြနေစရာမလိုတော့ဘူးထင်ပါတယ်အဲ့တော့တင်းရဲ့ကြောက်ရွံ့တဲ့အရာကတင်းကြုံတွေ့ရမယ့်အရာနဲ့တထက်တေးဆိုတာတင်တိမယ်ဆိုရင်ပို့ကြောက်သွားရမှာလားဒါမဟုတ်တင်လွတ်မြောက်အောင်တင်လုံးမှာလားဆိုရက်အရာနဲ့ဒီနေ့ဇာဆောင်ရအောင်ရေးထားတဲ့ဒီတီတောက်ရွချင်းမှာလွတ်မြောက်ခြင်းဆိုရက်အခန်းကနေဒီနေ့ခွန်အားပေးတိုက်တွန်းချင်တာဖြစ်တယ်အရောက်ချင်းစတိုင်းတောက်ရွချင်းအမျိုးမျိုးတွေကနေလွတ်မြောက်အောင်မြင်နိုင်ကြပါစေလို့ဆုတောင်းပေးပါတယ်အားလုံးကိုဘုရားခင်ကောင်းချီးပေးပါစေ